ဘဝအောင်မြင်ဖို့လို့ပြောရင်ကျွန်တော်တို့ကစီးပွားရေးတစ်ခုတည်းပဲလည်းမဟုတ်ဘူးငွေကြေးတစ်ခုတည်းပဲလည်းမဟုတ်ဘူးဘဝ life လို့ပြောရင်ကန္တအားလုံးပါတယ်เนาะအလုပ်အကိုင်းငွေကြေးကျန်းမာရေးစီးပွားရေးမိသားစုအရေးကိုယ်ပိုင်အချိန်เนาะဘာသာရေးဖွံ့ဖြိုးတိုးတက်မှုစိတ်နေစိတ်ထားအတွေးအခေါ်เนาะလွတ်လပ်မှုပျော်ရွှင်မှုဒါတွေအားလုံးပါဝင်တယ်ဟုတ်တယ်မလားဘဝတိုးတက်မှုအောင်မြင်မှုဆိုတာအဲ့တော့ဒီကန္တတိုင်းကိုကျွန်တော်တို့က focus ထားပြီးတော့เนาะ focus ထားပြီးတော့တွားမှာเนาะ focus ထားပြီးတော့ဘယ်ကဏ္ဍကိုဟာအားနည်းနေတယ်လဲဘယ်ကဏ္ဍဟာညော့နည်းနေတယ်လဲဘယ်ကဏ္ဍဖွံ့ဖြိုးတိုးတက်ဖို့လိုနေပြီလဲဒါကိုကျွန်တော်တို့ကသိရမှာเนาะသူ့ကဏ္ဍနဲ့အဲဒါမှကိုယ့်ဘဝကိုကမမေ့လျော့သွားမှာเนาะမမေ့ဘူးဆိုတာအောင်မြင်မှုကိုမမေ့တာတော်တော်များများကဘဝတိုးတက်မှုကိုမေ့နေကြတယ်လည်းရှိတယ်နော်ဘာဖြစ်တော့ဒီလိုမျိုးအငြင်းအဆက်မပြတ်ပေါ့စာဖတ်တာတွေအဆက်မပြတ်ပြောတာတွေအဆက်မပြတ်ဒီလို live တွေနားထောင်တာတွေမရှိရင်လူကမေ့သွားတယ်နော်မေ့တတ်တယ်ဆိုတော့ဘာလို့မေ့လဲဆိုတော့ကိုယ့်ဘဝဖွံ့ဖြိုးတိုးတက်မှုတွေလိုအပ်တယ်တိုးတက်အောင်စူးစမ်းရမယ်စိတ်ဓာတ်ကျတဲ့အခါမှာမြင့်တင်ရမယ်နော်အတိတရားတွေတိုးပေါင်းအောင်လုပ်ရမယ်ဒါတွေကိုမေ့သွားမေ့သွားပြီးတော့နေ့စဉ်အလုပ်လေးတွေမှာပဲနစ်မြုပ်သွားတယ်နေ့စဉ်အလုပ်လေးတွေမှာပဲနစ်မြုပ်သွားနော်နှစ်မကုံခင်မှာအော်နှစ်တဲ့အတွက်နော်ခွန်အားအသစ်တွေနဲ့ event ချက်အသစ်တွေချမှတ်ပြီးတော့စူးစမ်းမယ်နှစ်တဲ့ရောက်ရောက်ချင်းမှာလည်းဒီတိုင်းပဲနော်ဒီနှစ်ထဲမှာဘာတွေလုပ်ပြစ်မယ်ဘယ်လိုပန်းနိုင်နေချပြစ်မယ်စိတ်အားထက်သန်ကြပြီးတော့လည်းပုံမှန်နော်ဒီနေဆာဒူဝအလုပ်ကလေးတွေကိုလှုပ်ရင်းနေပဲပြီးသွားကြအဲ့တော့ဖွံ့ဖြိုးတိုးတက်မှုကိုမေ့နေလို့မဖြစ်ဘူးကိုယ့်ရဲ့အခက်ခဲတွေရှိမယ်လုပ်ငန်းတွေရှိမယ်အောင်မြင်ခြင်းနဲ့ပန်းနိုင်နေရှိမယ်အခုမှပြင်ကျင်တဲ့အကျင့်လေးတွေပါလေးရှိလိမ့်မယ်ပုံမူတိုးတက်ခြင်းနဲ့ရည်ရွယ်ချက်တွေရှိလိမ့်မယ်เนาะဘဝရဲ့ပုံမူတိုးတက်ဖို့ကံတာတွေเนาะဘဝရဲ့ကံတာအသီးသီးเนาะဒါကပုံမူတိုးတက်လာဖို့လိုအပ်တယ်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်